မြန်မာနိုင်ငံမှာဒုတိယလိုင်းအနေနဲ့ဖြစ်ပွားနေတဲ့ COVID-19 ကြောင့်လောက်ကင်တွေထိခိုက်ပြီးမိသားစုစားဝတ်နေရေးအတွက်ရုန်းကန်နေရတဲ့ဘဝတွေအများကြီးရှိပါတယ်။အဲ့ဒီက COVID ရောဂါကိုကာကွယ်ရင်းမိသားစုစားဝတ်နေရေးဖြတ်တန်းနေရတဲ့ဒလားမျိုးတွေကတမန်ရင်မောင်းတယောက်ရဲ့အကြောင်းကိုတော့အာကာကရိုက်ကူးတင်ဆက်ထားပါရရှင်။မင်္ဂလာပါခင်ဗျာ။ကျွန်တော်နိုင်ငံမှာဒုတိယလိုင်းအနေနဲ့ဖြစ်ပွားနေတဲ့ COVID-19 ကြောင့်စီးပွားရေးလူမှုရေးအလောက်ကင်တွေအခက်ခဲဖြစ်ပြီးတော့မိသားစုစားဝတ်နေရေးထိခိုက်နေရတဲ့ဘဝတွေအများကြီးရှိပါတယ်အခုကျွန်တော်ရိုက်ကူးတင်ဆက်ပေးချင်တာကတော့ရန်ကုန်မြို့နယ်ဒလားမြို့နယ်ကိုနေ့စဉ်တယ်ယူပို့ဆောင်နေတဲ့တမန်ရှင်မောင်းတူဦးရဲ့အကြောင်းပါရန်ကုန်မြို့နယ်ဒလားမြို့နယ်ကိုနေ့စဉ်တမန်စီးရီရာပေါင်းများစွာတယ်ယူပို့ဆောင်ပေးနေပါတယ်ဒါဆိုရင်သူတို့ကိုမိခိုနေရတဲ့မိသားစုဘယ်လောက်ရှိနေမလဲလက်ရှိမှာဘယ်လိုကြုံတွေ့နေရလဲဒါတွေကိုရိုက်ကူးတင်ဆက်ပေးသွားမှာပါကျွန်တော်အာကပါတခါညရင်ကျွန်တော်အရေးပေါ်ဆိုရင်လူနာရီပဲတင်ရတာလေဒီတမန်ပေါ်မှာအဲတင်တက်ပြီကိုကနောက်မှနေရကိုကတိတယ်လေဒီလိုနေတာအဲရေဒီပဲပြန်ဆေးတာကိုဆက်ပြန်နေပါနဲ့ရေပေါ်လူနာရီပါတင်ရတော့မကြောက်လားဘူးချော့ဒါကြောက်လို့တော့မရဘူးလေကြောက်ရင်တော့ပြဿနာမမရအဲတော့ဒီလိုပဲရင်းစားနေရတာလေဟိုမလုပ်ဖဲနဲ့အိမ်မှာထိုင်နေလို့မရဘူးလေဒီယောဂကြီးရဲ့အောက်မှာနောက်မှမိသားစုတွေရှိတယ်လေကျွန်တော်မျိုးကျော်ကျွန်တော်မိသားစုဝင်ကကျွန်တော်အဖေအမေညီရညီမရဲ့တားရအဲဒါမှစုဝင်5ယောက်ရှိတာပေါ့ကျွန်တော်မောင်းတာသိမကြသေး7လ9လအဲ့ဒါပဲရှိသေးတယ်ဖေတို့တွေကတမန်မောင်းတယ်လေကျွန်တော်ဦးလေးတွေကလည်းဒီမှာအကုန်လုံးမောင်းကြတယ်ဆိုတော့ဒီလူလေးကကောင်းတယ်တဲ့မောင်းကောင်းတယ်အောင်တယ်ကျွန်တော်စိုင်းကေတီမောင်းတာလေအဲဒါကြောင့်ကျွန်တော်ဒီစေကဲကိုကျွန်တော်အမောင်းတင်တင်းဦးလိုင်းစင်းတွေပါယူရက်ပြီးမောင်းတာပေါ့ဟုတ်ဒုတိယယောဂဆိုရင်တော်တော်ဆိုးတယ်တော်တော်ဆိုးတယ်ဆိုတာဘယ်လိုဖြစ်လို့ဆိုတော့အခုလူကလည်းမရှိတော့ဘူးလူပဲမနှစ်ပိုင်းဆိုရင်လုံးဝမထွက်တော့တော်တော်အခေါက်နဲ့တစ်ခေါက်တော်တော်စောင့်ရတယ်အရင်လိုတော့မဟုတ်တော့ဘူးတော်တော်ပါသွားတယ်ပထမတစ်ခေါက်ဒုတိယတစ်ခေါက်ဒုတိယတစ်ခေါက်တော်တော်ဘူးဆိုးတယ်ပေါ့ဒုတိယလိုင်းမှာဆိုရင်တရက်ကိုဆိုရင်တော့အခုမောင်းကြီးဘာရမှာလဲအုံနာကြီး3000ပဲပေါ့နော်ကေကြီး1400ဒီနေ့ကမှလေးပါရေးဆွဲပေါ့အများဆုံးကုတော့တော့အခုညနေ9နာရီတိုး6နာရီတော့ပြည့်လို့ရှိရင်တော့1000လောက်ရတယ်အရင်ပထမကကုတွေးမဖြစ်ခင်တော့ရပါတယ်ကုတော့2000လောက်ကျန်ဘလူးပဲမောင်းမောင်းအတော့ဆိုရင်ပေါ့နော်ဒီကစပထမတော့ဆိုရင်တော့အခုကတော့ယောဂတွေရောတရုတ်ပြည်မှာမျိုးဖြစ်ကြတာမြန်မာနိုင်ငံမှာမဖြစ်ဘူးမဖြစ်ဘူးပေါ့နော်အဲကိုရီးယားဝမ်းတာတာပေါ့နောက်ပိုင်းကျတော့ယောဂကြီးထိုးဝင်လာတော့လေဘလို့မှမလို့တူဘူးအဲ့လိုပေါ့အခုလည်းလမ်းတိုင်းလို့မှဒီယောဂတွေလို့ဖြစ်လောဒေါင်းတွေချသေးလမ်းတွေပိတ်တာပေါ့နော်အဲ့လိုတခါကျကိုရီးယားဝင်ပြီးပြန်ထွက်ဖို့တော်တော်ခက်ခဲတယ်ဖြစ်ရမှာအဲ့ကြောင့်တခါကျကန်းနာမှာပဲနေတယ်အဲအိမ်တိတ်မပြန်ဖြစ်ဘူးတခါကျမှအရန်ရေးကြီးမှာပေါ့ကလေးကိုတွတ်တူတော်တူရကဘူးဟုတ်ပါအဲ့တော်တူရလို့ပေါ့လို့ရတာပဲဘုတို့ရတယ်သူတို့ညွှန်ကြားတဲ့အတိုင်းပဲကိုရီးယားနေထိုင်ရတယ်လေအခုကျွန်တော်တို့တမန်ပေါ်မှာဆိုတော့နောက်နှောင်းလေးတက်ပြေးထားရတယ်ဒီလိုနောက်မှဆိုရင်လက်စေးဆက်ပြလေးပဲပါတာပေါ့အဲ့လိုပေါ့ကိုကိုကိုလုံးဂျုံအောင်ကာကွယ်အကောင်းဆုံးပေါ့ဒုတိယတစ်ခါထားပြတော့ကျွန်တော်အိမ်ရဲ့မထွက်ဘူးဘာဖြစ်လို့ဆိုတော့ယောဂအချိန်ကတော်တော်ဆိုးတာလေကြောက်မိပါတယ်တွေးနေသူကကူးမှလည်းကြောက်တယ်လေကိုတယောက်တည်းကူးမှမဟုတ်ဘူးအနောက်မှာမိသားစုတွေရှိတယ်လေ
အဲကြောင့်ကိုတရားတော့ကုတဲ့ပြည်တော်မှာအပြည့်မထွက်မိဘူးလေငါးရက်လုံးမထွက်မိဘူးကြာနောက်တော့ကိုစဉ်းစားကြည့်မထွက်လို့လည်းမရဘူးလေဒီလုံးပဲရှိတာပဲဒီလုံးပဲသွားလုံးမယ်ဘာပဲဖြစ်ဖြစ်ပေါ်ဆိုပြီးတော့အထွက်လုတ်ပါလေဒီယောဂါလေးမင်းမင်းပျောက်ကင်းပါစေပေါ့ဗျာဒီလိုပဲဆူတောင်းရတော့သိရမလားတတိုင်းပြည်လို့အေးချမ်းပါလေပြင်မလားကိုတယောက်တည်းတော့မဟုတ်ပါဘူးအကုန်လုံးကတစ်ခါလုံးမှာ